တဲ့ဒီလိုပါရင်ပူပြော်ဖို့ကောင်းမှာဆိုရဲဖန်ကတငယ်ချင်းရဲ့စကားတခွန်ကြောင့်လည်းမရှိလို့နှစ်ယောက်ဇကပင်တောင်ပေါ်ကနေနေဝင်တာကြည့်ဖို့မော်လမြန်ကနေဖန်အန်းကိုရောက်လာပြောင်းပါတယ်အခုဆိုရင်ဘယ်နေရာမှာလဲတောလန်းတနေရာမှာပေါ့တောလန်းတနေရာမှာပါဟာပပလက်မှာအပင်မရှိပဲအမှိုက်တွေပဲရှိပါတယ်စားစမင်းတို့ရောက်လာပါပြီအခုဆိုလို့ရှိရင်ဇကပင်တောင်သားတက်မှာဖြစ်ပါတယ်နော်တောင်ပေါ်ကနေနေဝင်တာကိုကြည့်မှမလို့မရွှေတော့ဇကပင်တောင်ပေါ်မှာပဲညာအိတ်ချောင်းမှာဖြစ်ပါတယ်အခုဆိုလို့ရှိရင်ဇကပင်တောင်ကြီးကိုရောက်နေတာဖြစ်ပါတယ်မရွှေတို့တောင်တက်ချောင်းမှာအလုံးပေါင်းတောင်တက်မဲ့အဖွဲ့ဝင်ရ6ယောက်ရှိပါတယ်အကလုံးတစ်လမ်းမှမတက်ရသေးတော့အကလုံးတက်ကြွနေရပါတယ်နောက်ဆက်လောင်းလမ်းမလို့ရှိရင်တော့ငါအိတ်လေးကူတက်ပြီနော် sorry ပါတိုင်အောင်ဇကပင်တောင်တစ်ခါမှမတက်ဘူးတော့တော်တော်လေးတော့စိတ်လှုပ်ရှားပါတယ်။ဘယ်စားတတ်နေပါပြီ။ငါထိတ်ဆုံးရမယ်ပြည်တော်ထိတ်ဆုံးရတယ်။ဒီမှာဒီမှာပြော။လာ။ဆောင်း။နောက်မှာလူဟိုလုံးပါတော့နေ။ဘောကင်နားထိတ်ဆုံးရမယ်ပြည်တော်။ဘောကင်နား။ဘူးတဲ့ညီတော်ထိတ်ဆုံးမရောက်နေပါသေးတယ်။ဟုတ်ကဲ့ရောက်ပြီ။ဘောကင်တပုံဆိုတော့။ဆောင်းတွေ့ရတယ်စတ်တက်ပါပြီခုနကရတဲ့စတ်တက်နေလေအခုလည်းစတ်တက်လို့မပြီးတော့ဘူးเนาะမှန်တိုင်းပြောရရင်ဆက်စားတက်ချင်တော့ငါတက်တက်လေးတက်နိုင်မှာပဲလို့ထင်ခဲ့ပေမဲ့နေလဲပူနေသေးတာကြောင့်ရရောမရွှေတော်တော်လေးကိုမောပါတယ်ဘာမှကိုမရိုက်နိုင်အောင်မောပါတယ်ငါဗီဒီယိုအော်မိတာအပေါ်ရောင်းပြန်တွေးရပါမယ်အခုဆိုရင်တက်လာခကြီးလိုက်ရဲ့အပုံ30ပုံတစ်ပုံလာတော့ရောက်ပါပြီလို့ตามอนี่ว่ะพี่ฮะมันงงเลยนะเอาไม่ได้ชุยเนี่ยไม่ลงเลยไม่ลงไม่ลงไม่เอาไม่เอา2นายจ่อแล้วซัดตัดละเนาะไม่ลงเลย2นาย45 2นาย45 2นาย45รอบก็นี่ไปแล้วซัดตัดละนานาไปแล้วตัดละอะกู3นายคว้ยมา45นาทีรอบจ๋ามา3บ่งป่องตะบ่งยอกป่ะยอกไปดิตะบ่งอ่ะอมอลงไปเปียวไปပြီးတော့နှွှဲတို့တက်လာတဲ့အချိန်မှာကကြတော့နေပူတယ်ကွ2နိုင်ကွဆိုနေပူတော့လေလို့ပုံမောတာလေပါတော့အခုဆိုရှင်နေရစအေးနေပြီဆိုတော့ကြံတဲ့နှစ်ပုံကိုအေးအေးဆေးတက်နိုင်မယ်လို့မျှော်လင့်ပါတယ်။တောင်ပေါ်ရောက်ရင်တော့မဟုတ်လို့ရှင်အလင်မှာနားပြင်လည်းပြန်ထွက်ပါမယ်။ဒီမှာနားတော့မရေရွနားတာမဟုတ်ပဲနဲ့အဲ့ဒီနားနေပါတယ်။မနာဘူးနော်။ချက်တက်ပါမယ်။လေးပဲထားလိုက်ကြလေအခုဆိုလို့ရှိရင်3ပုံ2ပုံတော့ရောက်လာပြီလို့ပြောပါတယ်မလေးမခန်းနေလဲပြရတော့မယ်အဲဒီညလေးတော့လာတယ်တောင်ကြားပုံစံမျိုးလေးစမ်းတဲ့ပုံလေးစမ်းစမ်းမိအောင်တက်ရမော်နော်အခုဘယ်နှနိုင်ရှိရလဲကွယ်၄နာရီ40၄နိုင်၄၉ရှိပြီ၅နိုင်ထိုးဖို့စိတ်မနေလောက်ရှိပြီနော်ဘူးဆိုမရွှေတို့တက်လာတာ၂နိုင်ခွဲလောက်ရှိပြီနောက်နိုင်က၄၅မိလောက်တော့ဆက်တက်ရအောင်မထင်နဲ့၅နိုင်ခွဲလောက်တော့အပေါ်ရောက်လောက်မှာပါထင်ရတာပဲဘယ်နှစ်နိုင်လောက်ရှိပါပြီငါတို့ရှောင်းနော်အဲ့လောက်ရှောင်းလိုက်ရတော့တောင်ပိန်သွားသလိုပဲမှာ V shape တွေပေါ်လာပြီစံကားပေါလောင်းချောင်းချောင်းမင်းလည်းပြန်ကြရင်ဘူဝေးသစားတော့
်လဲ360ကျော်လေ။တော့ငယ်ရပါရဲ့။ဘယ်ကြာလိုက်လဲ။ยาวดอมเอยาวดอมเออบ่เนเน่ลิซุโลชิยาวดอมเอมีหาจ่าเลยคลิกาลิกาเด็ดๆยังบ่มีหาดอกเลยเอออบ่ว่าลิกาเด็ดๆลิกาเด็ดๆยังบ่มีเอาซะมานาวซองนาวซองลิกาเด็ดอ่ะนาวซองลิกาเด็ดๆปิโลชิปิโหบ่มาตักใส่มาหมอใส่มาหมอทิพย์จินดานี่เนี่ยมีเนี่ยจะคุยเลยเหรอครับเว้ยณตาณตาฮะมาซวยดิอะกูอ่ะตะทองซ่าตัดเลยมาไล่ดองทําไมตัดเองตัดเองเนี่ยတော့ตะทีพี่เนี่ยนี้ล่ะบาบิตะนิดตะหลันตะนิดตะหลันบะกันเบยอยู่มะเลยตองจีพวาออกสไลด์จีเลยออกสรอกอ่ะไม่ได้เนี่ยอ่ะมาบาเป็นมันน่ะเลยมอรอดิคู่บาเว้ยพอย่างเดี๋ยวด้วยบ่แม่พอย่างทําไม่ซ่าดอกแม่พอย่างทําไม่ซ่าแม่ไปอะไรบ่ป่ะซ่าแม่ซ่าอีจังด้วยแม่ตลกตุ๊ดแม่อ่ะคุณน้าหาแน่บ่บลาเมียกว่าสิเหรอไปไปเลยมาไปเลยยาวป่ะพี่ยาวป่ะพี่人到了，不给钱，那弄你到哪里？那个你问哪个？这个问到我，进来给你。哎，这嘛你老王不老问你嘞？这我老问你，你干么嘞？你问哪？你来给。我们那嘛是不行，干那那没，伢都是几片的嘛。我不看要着，在这边当官的 ，first time 去给要。Congratulations！ 啊，我们好基友。啊，好基友，啊，好基友。မော်ရီလည်းပါသေးရဲ့เนาะကိတ်မုတ်တွေလည်းပါသေးရဲ့ဟောသူတို့တွေကကိတ်လို့တော့ကိတ်မုတ်ပါတယ်ဟိုဘက်ပါမုတ်လို့တော့ပါမုတ်ပါတယ်เนาะတရားတော့တို့တွေကတော့ပါဇက်နဲ့လက်ပဲပါတယ်ပါပါအားပါကြီးလဲမမားတို့တွေလည်းပါတယ်မနေ့ကရင်နေတာโอเคโอเคမနေ့ကအချိန်ကြီးပေါ့လေပါပါနေ့ချိန်ကြီးပေါ့လေပါပါဒီတိုင်းလားဟုတ်လဲဟုတ်ပါအခုယူလိုက်လားဟဲ့လိုရပြီဟဲ့လေမန်ကြာသာကြပါအောင်သာကြပါအောင်လားလောက်ရဲ့ဘိုင်းစာမင်းရစားကောင်းအောင်ဗာနဲ့စားရတယ်ဗာနဲ့စားရတယ်ပြောပွဲခုနအလူကျော်နဲ့စားရအောင်အင်းကျော်ရနေခင်းနေပြအောင်လားပြပွဲအေးစားအမေနဲ့ဒါပေမဲ့တောက်ပြီးမဲ့စားကောင်းလားงั้นนี่แหละเฉยมาบาซ่าๆบาอะเพชรซองอะยาดาอะชีซองอะกูซอลอชินเจเจเปียวอะกูซอลอชินก็จ้ะรอพยาบาลมานุชิโรตะอุบไปสิบาเด้นอกเลยเนาะญะนี่ก็ดีตองบอซะกะเมตองบอยาลาพี่รอเล
ီတို့စစချင်းခုနထမင်းစားပြီးတဲ့ခါကျတော့ဘာလုပ်လဲဆိုတော့ရေမှုချိုးကြပါတယ်အာလိန်တောက်တာလိန်တောက်တာဖះဘောလာလိန်ရေမှုချိုးတော့မို့ခြေလက်မျက်နှာဆေးเนาะဆေးပြီးတော့အဲ့မှာတို့အလကားပေးနေတယ်လို့တဲခို့ဆောင်ပုံစံမျိုးရှိတယ်ပေါ့နော်အဲ့မှာတို့ရှင်တို့အိတ်ကြမှာဖြစ်ပါတယ်တငယ်ချင်းတွေအကောင်ဆုပြီးတော့ပေါ့နော်အဲဟိုတိုက်ပေါ့ဘီရဟာကြတော့အော်ဒီမှာရေချိုးတဲ့နေရာလည်းရှိတယ်အမှန်တကယ်ရေချိုးတဲ့နေရာအိမ်သားတွေရောရှိတယ်အလိုအခချင်းကလည်းပေးကြမလို့ပေါ့နော်ဖခင်ရင်ပြင်းတော့ပေါ့မှာဒီဘက်နေအောက်နဲ့ဆင်းအောင်လို့ရှိတာကြတော့တော်တော်လေးအဆင်ပြေအခုဖခင်မှလည်းလူအရန်အများကြီးမရှိသေးတော့လေတတိတ်ဆိတ်ဆိတ်အေးစကြံလေးဖြစ်နေပေါ့နော်အခုထမင်းစားပြီးရေမှုချိုးပြီးတော့တစ်ခေါက်ပြန်တက်ပြီးတော့ဖခင်လာရှိကုန်ပါလိမ့်မြဲရေမှုချိုးပြီးရောရေမှုချိုးဆိုစကားပြင်းနေပြောတယ်ကွညာမရအောင်ကွခြေလက်မျက်နှာဆေးโอเคခြေလက်မျက်နှာဆေးပြီးတော့เนาะထမင်းစားခြေလက်မျက်နှာဆေးပြီးတော့ဖခင်လည်းပြန်ရှိခိုးတာပါလူလူဆိုရှင်ဒါပဲလေเนาะခိုးလေခိုးပြီးွားပြီဟုတ်ပြီပါနေပြန်မနှက်ကြလို့လို့ရှင်ကကြာတော့လဲမနှွှေမနှက်အစိုးရထားပြီးတော့နေထွက်တာလာကြည့်မယ်ပေါ့เนาะအကင်မြင်ရရင်ပေါ့အမဟုတ်လဲမမြင်ရတော့လဲမမြင်ရပေါ့လေမြင်ရပါ Sorry ငါအရေးဖြစ်ဆန်ဆက်လည်းမိတယ် Sunrise လည်းထားကြည့်မယ်ပြတော့ဒီမှာဟိုပါပါလေသူတဲခို့ဆောင်ရှိရလားတဲခို့ဆောင်ရှိရဲ့ပြင်မှာပြင်ခေါင်းလေးဆောင်နေရကြတော့လေအဲဒီဖုံးကြီးပေါ့ဒီဖုံးကြောင့်မှာငှားလို့ရတယ်ငှားလို့ရတယ်တောင်းလို့ရတယ်ပေါ့နော်အစင်ပြည့်တယ်တော်လေပြီးတော့ဟိုစားတာတောက်တာတော့အမျိုးတွေကကြတော့ထမင်းထည့်ခဲ့တယ်အဲ့လိုအကြော်လောအဲ့လိုထည့်ခဲ့တယ်ပေါ့နော်ဒီရောက်မှဆိုလို့ရှိရင်လေအဲ့ဒီတဲခို့ဆောင်ရဲ့အရှိနာမှာအောက်နေဆင်းသွားလို့ရှိရင်ကြတော့လေဟိုဝယ်လို့ရတဲ့ရေနွေးတို့ပါတို့ညာတို့မျိုးထမင်းတို့ဝယ်လို့ရတဲ့နေရာရှိတော့တော်လေတပတ်တော့အထောက်တို့ပါလို့ဝယ်လို့ရတဲ့နေရာရှိတယ်ဈေးတော့အောက်ထပ်တော့ဘယ်လိုပဲဖြစ်များတာတော့များတာပေါ့နော်ဒါမဲ့လည်းအဲဝယ်လို့ရတယ်အဆင်ပြေတယ်ပေါ့နော်ညာဘက်ဆိုလို့ရှိရင်တော့အစောကြီးတော့ပိုက်တယ်မရှိတော့ထားဆဆာတာ6နိုင်ကြော်လောက်နော်6နိုင်ကြော်လောက်မှာ6နိုင်ခွဲလောက်ကျတော့ပိတ်သွားပြီထင်တယ်ခွန်စမိုင်အဝဆိုင်နေရလေဟိုဘယ်နိုင်လောက်မှာပိတ်သွားလဲ9နိုင်ထိုးလောက်မှာပိတ်သွားတယ်အဲကြောင့်မလို့ဒီပေါ်ရောက်ပြီးတော့ကဲကိုကဘာမှမယူလာဘူးစားမယ်ဝယ်စားမယ်ဆိုလို့ရှင်လဲစောစီတော့ဝယ်ပေါ့လေနော်ကဲယူလာတယ်ဆိုလို့ရှင်တော့လဲယူလာပေါ့ပြီးတော့ဘလို့ရက်မျိုးလေးလာဖို့ recommend ပေးပါလဲဘလို့ရက်မျိုးလေးလာဖို့ recommend ပေးလဲဆိုတော့အခုကကြတော့လေလာတာစနေနေ့လာနော်စနေနေ့လာတာကိုလဲလူရှင်နဲ့ဒီဖျားမှသူတို့တော့အုပ်ပဲရှိတယ်အဲ့လိုတိတ်ပြီးတော့ဒီတချို့ရကြတော့များသောအဖေကကြတော့နေ့ချင်းပြန်ပဲလာကြတာများတဲ့ဟာကြတော့အဲ့လိုအပေါ်မှာအဲ့ဒါလည်းမရှိလို့ပဲလာတော့မသိဘူးပေါ့နော်အခုတို့တွေပိတ်ရက်လာတာတော့မှလူကမရှိဘူးလို့ဆိုတော့ပိတ်ရလာလဲအဆင်ပြေမယ်ထင်တယ်ဖွင့်ရလာလဲအဆင်ပြေမယ်ထင်တာပဲเนาะဒါပေမဲ့ကိုကအရန်ကြီးသိချခြင်းနဲ့ဆိုလို့ရှင်တော့ဖွင့်ရဆိုလို့ရှင်တော့ပို့ပြီးတော့လူရှင်းမယ်ထင်တာပဲเนาะအဲဆိုဂျာရက်နဲ့ပွဲတော့ရဆိုဘယ်ရက်ကို recommend ပေးပါလဲဂျာရက်နဲ့ပွဲတော့ရဆိုလို့ရှင်တော့လေကိုကလူများကြိုက်ရင်တော့ပွဲတော့ရပေါ့ဒါပေမဲ့လူရှင်းပါတော့ဂျာရက်တော့ပို့ကြိုက်တယ်ဘာလို့ဆိုတော့တဲခို့ဆောင်တော့မှာကျတော့ hot type ဆိုတော့လေဟော type ဆိုတော့အဲ့လိုမျိုးအများနဲ့အရာတဲ့ပုံစံမျိုးဆိုတော့အခုဆိုလို့ရှိရင်ဘယ်သူမှမရှိတော့မရှိတော့တအုပ်စုပဲရှိပေါ့နော်အဲ့လိုကြတော့အများနဲ့ရောပြီးမအရာတော့နည်းနည်းလေးပိုးအဆင်ပြေတော့လေနော်ဟုတ်တယ်ပုံနေပါရဲ့လေကို့အဖွဲ့တွေပဲပေါ့လေနော်အဲလာမယ်ဆိုလို့ရှိရင်တော့ဂျားရီတွေပါတော့ပါမယ်လာဂျားရီတွေပါရီလာမယ်ဆိုလို့ရှိရင်တော့ကို့ဟာနဲ့ကို့ဘယ်လိုလဲအုပ်စုနည်းနည်းလေးတောင်းရင်တော့ပိုကောင်းတယ်နှစ်ယောက်သုံးယောက်အဲ့လိုမျိုးလာတာထက်လေ၄-၅ယောက်အဲ့လိုမျိုးလာရင်ကျတော့ပိုအဆင်ပြေမယ်ထင်တာပဲပိုပြောဖို့ကောင်းတော့ပြောဖို့ကောင်းပိုအဆုတောက်တော့နော်ဟာဟောကန်ဟောကန်ကထမင်းစားတဲ့တုံးကရိုက်ပြသွားပြီအဲ့ဒီဟောခံပဲအဲ့မှာအိတ်တာနော်တတလို့ပေါ့နော်အနေနဲ့ဆက်လဲဆိုရင်ကိုရောက်လားတော့ဓာရီရှိတယ်ဆိုတော့ကြားရအောင်အဲ့ငါစားတယ်မင်းပြေးထွက်လာတယ်မောက်တီရောသွားကိုဟာမပေါ့ဘယ်ဟာတွေထောက်ပြရလဲငါပွားခတ်နေခတ်စားတယ်ကောင်းစလားဒါပေမဲ့ကစက်ဖို့ပဲလူရည်စက်လက်နေမကွာဇွန်နဲ့ရှိကောင်းနော်မပကံနဲ့ဖြစ်ပါမှာ
ဒါမှလည်းတို့အကုန်ယူလိုက်ပြန်လဲမှာငါတကယ်အဲ့လိုဘလိုအကုန်ယူတို့ကတော့ခုံညာကျန်ဟုတ်ငါတို့နောက်ဆက်လိုက်မှာတော့အခုနေ့ရှိတော့တန်အောင်ကိုပြန်ဆဲတော့မှာဖြစ်ပါတယ်ပြန်ဆက်စင်တော့မှာတော့ဘလိုလို့ဆဲတော့အချိန်က8:50ရှိပေါ့နော်8:50တန်အောင်ပဲချိန်ရောက်မယ်တော့ဒီအစင်းအောင်ပြန်မယ်ပြောတယ်ဒါပေမဲ့ချို့ကြောက်တဲ့အစင်းကြောက်လို့ရှိရင်6:00တုံမယ်တဲ့ပြောတော့ဘလိုကမဲတော့မသိဘူးစိတ်ထားရအောင်ဟမ်ရမ်းပြောပါလေဆက်မယ်回来了 Thank you 这个妈妈不呢这个这个吧 Thank you ပါလေအကျေတွတ်တမာတယ်ကိုကရင်လို့ဘလို့ကြလဲဟုတ်ပြောသူ့ပဲသူနဲ့ဆိုပုံမဲစခေါင်းစခေါင်းစခေါင်းလို့စခေါင်းလို့ကတော့ no လို့ပြောလို့ no ဩဟုတ်ပြီစခေါင်းလို့ပြောဟုတ်လေ ready ဝယ်တော့ဝယ်တိုက်ပါတယ်ဝယ်တိုက်လို့စခေါင်းလို့စခေါင်းလို့ရောက်တော့ရောက်ခါနေနေပြီဒူးတွေလည်းတုံနေပါပြီနောက်ဆုံးမှာတို့၃ယောက်ပဲကြံခဲ့တယ်เออว่าน้าส่งมาเนาะเฉยๆเนาะยောက်ออกมาป่ะอาชิมาเว้ยนี่ๆน้องมาเว้ยนี่ๆอดิก็ยောက်ปุ๊บเว้ยเนาะอืมกูไตมีนะกูเว้ยเฮ้ยောက်บียောက်บีสรายောက်บีตองจีโอยောက်บีป่ะเนาะหมกหวาโอยောက်บีหมกหวาอ่ะนี่พี่รอมากาชีเนี่ยอ่ะโอสัดชอกยောက်ออกมามาช่วยดูเลยน้าซีดีเลยอืมไอ้ตั้งฝาไม่ขาเลยนี่ตั้งขาเลยอ่ะตะคู่เนี่ย2คู่เนาะ5คู่แหละเนี่ย2คู่เนาะอืมๆฟาๆๆตะคู่ตะคู่ยังตะคู่อยู่ได้เลยตะท่องแล้ว2คู่ฮะหึแล้วเนี่ยไม่จ้วยจริงมาตะคู่แหละยะตั้งมาตั้งอ่ะบ่พี่มะเลงเฮาต่อไล่ตาบ๊ายบายบ๊ายบายซียูเจอกันใหม่เจอกันแล้วป่าๆเนาะเนาะเราไม่ซีไหนเนาะบ๊ายบายดูดิตาเปลี่ยนออกไปแล้วกูไอ้อะไรตัวเนี่ยมาซีรีส์บ่ตัดบาบี้ซียู